မင်္ဂလာပါရှင်။2020ပြည်နှစ်ဇူလိုင်လ9ရက်နေ့အတွက်မိုးလေဝသနဲ့ဇလဘေဒသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဇလဘေဒညွှန်ကြားမှုစည်းကမ္ဘာထုတ်ပြန်ကြေညာပါမယ်ရှင်။လုံးခဲ့တဲ့၂၄နှစ်တွင်းကရွာသွန်းခဲ့တဲ့မှတ်သားဝယ်ရာမိုးရိမ်ခြင်းများကတော့ကြောက်တော်မြို့မှာ98.35ဒုညာလေးလက်မှာ၊တန်တွဲမြို့မှာ43.69လက်မှာ၊တောင်ကုန်းမြို့မှာ43.09လက်မှာ၊ကြောက်ပြူမြို့မှာ43.39လက်မှာ၊စစ်တွေမြို့မှာ33.89လက်မှာ၊မောင်နှံမြို့မှာ33.3ဒုလက်မှာ၊မိုးကောင်းမြို့မှာ33.3ဒုညာခွန်လက်မှာ ကိုကိုကျွန်းမြို့မှာ2.39ရှစ်တုံညလက်မှာ၊ကလေးဝမြို့မှာ2.39ငါးကိုလက်မှာ၊မိုးညင်းမြို့မှာ2.39ဒုနှစ်လက်မှာ၊ကတိုင်တီမှာ2.39နှစ်ဆောက်လက်မှာ၊စိုက်ကမီမြို့မှာ2.39နှစ်တုံညလက်မှာ၊မော်လိုင်းမြို့မှာ2.39တုံလက်မှာ၊မန်အောင်မြို့မှာ2.39ဒုညာငါးလက်မှာနဲ့ရေးမြို့မှာ2.39ဒုညာတစ်လက်မှာတို့တိုင်းထွာရရှိခဲ့ပါတယ်။ ဒီကနေ့နေ့လယ်တနအိုက်ခွဲချိန်မိုးလေဝသကြောင့်မှာဖမ်းယူရရှိတဲ့ပုံအရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိမ်ထူထပ်နေပါတယ်။မြန်မာနိုင်ငံမှာကတော့တပြည်လုံးလူလုံးမှာတိမ်သင့်တဲ့မှာတိမ်ထူထပ်နေတာကိုတွေ့ရပါတယ်။ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြလေပြားတွေမြေများပုံစံအရရခိုင်ကမ်းရိုးတန်းတစ်လျှောက်မှာမုတ်တုံလီအားကောင်းနေပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအ
မလာပင်လောတောင်မိုင်းတို့မှာမုတ်တုံလေးအာတင်းတင်းရှိနေပြီကျဲမင်္ဂလာပင်လောမှာမုတ်တုံလေးအားကောင်းနေပါတယ်မြမပင်လေးပြမှာမြဝကျုံပေါ်ရခိုင်ကောင်းရဲတခြားနယ်ကမ်းလွန်ပင်လေးပင်တို့မှာတခါတည်းရဲ့မုတ်တုံလေးပင်များကြောက်ပြီးလှိုင်းကြည့်နိုင်ပါတယ်မုတ်တုံလေးပင်ကြစဉ်ရေပင်ပင်လေးအားတနအီကိုသုံးဆောင်ငါးမိုင်မှာမိုင်၄၀အထိတိုက်ခတ်နိုင်ပါတယ်ကျဲမြမပင်လေးပြမှာလှိုင်းတင်းတင်းရှိပါမယ
မော်ဒမာဝင်မော်ဒနိုင်းနိုင်ငံကဲလွန်မလဲမြို့မှာငါးပြည်မှာရှစ်ပေကန်ရှိနိုင်ပါတယ်မနက်ဖြန်နဲ့တည်းခမန်းဆက်များအနေနဲ့ကတော့မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းနယ်ကယားပြည်နယ်တို့မှာနေရာကျကျစကိုင်းတိုင်းဒေသကြီးအောက်ပိုင်းနယ်နေပြည်တော်တို့မှာနေရာစစ်စိမ်းနယ်ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းချင်းပြည်နယ် ရခိုင်ပြည်နယ်အေရဝတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရခိုင်ပြည်နယ်မြောက်ပိုင်းအရှေ့ပိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံပြားမိုးထစ်ချောင်းရွာပြီးရခိုင်ပြည်နယ်မှာဒေသအလိုက်နဲ့စကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာ
Thank you.
ပြီးတော့နဲ့ဤတဝိုင်းအတွက်နတ်ပြန်နေတဲ့ဒီမိုးလေဝသအချိန်နေခမ်းမချက်မှာနေရာကွက်ကြားမိုးထစ်ကြုံရွာပါမယ်အမြင့်ဆုံးပူချိန်မှာ30ဒီဂရီစင်တီဂရိတ်86ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်ရံမမွန်းနဲ့ဤတဝိုင်းအတွက်နတ်ပြန်နေတဲ့ဒီမိုးလေဝသအချိန်နေခမ်းမချက်မှာမိုးတစ်ချိန်နှစ်ချိန်ထစ်ကြုံရွာပါမယ်အမြင့်ဆုံးပူချိန်မှာ38ဒီဂရီစင်တီဂရိတ်88ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ဤတဝိုင်းအတွက်နတ်ပြန်နေတဲ့အထိမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးထစ်ကြုံရွာပါမယ်အမြင့်ဆုံးပူချိန်မှာ39ဒီဂရီစင်တီဂရိတ်69ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်နောက်နေ့အတွက်ခံမှန်းချက်အနေနဲ့ကတော့မုတ်တုံလေးအားနည်းငယ်မှအာသင်တင်ရှိပါမယ်ရှင်